ါ့နော်အင်အားရှိနေနေတဲ့လူအုံလူနာမတန်ဆွမ်းတဲ့သူတွေအတွက်ဆွဲပိုင်ဖို့ရာပြည်တွယ်ဖို့ရာအရာတွေလိုတယ်လေသူတို့တွေကဒီကျိုးတန်းကမွေးတော့ကိုပဲဆွဲကန်ပြီးတွေ့ပြီးတော့မှသွားကြလာကြရတယ်လို့ပါပဲတဲ့ဆရာမတို့ရဲ့ပတ်ဝန်းကျင်မှာရှိတဲ့အာယုံ၆ပါးတွေကိုအာယုံပြုပြီးအဲ့ဓာတွေကိုဆွဲကန်ပြီးတွေ့ပြီးစိတ်စဉ်တိတ်တရားလေးဖြစ်ပေါ်နေရဒီပွားနေရပါလေတဲ့မမရှင်ကလိုက်ပါပူဇော်ပေးပါရှင်စိတ်ဆိုဒီမှာစိတ်ဆိုဒီမှာအာယုံကိုတိတတ်သောသဘောတရားအာယုံကိုတိတတ်သောသဘောတရားအာယုံမရှိစိတ်မရှိအာယုံမရှိစိတ်မရှိအာယုံရှိမှစိတ်ရှိသည်အာယုံရှိမှစိတ်ရှိသည်အာယုံကြီး၍စိတ်မဖြစ်နိုင်အာယုံကြီး၍စိတ်မဖြစ်နိုင်ဒီလောကကြီးထဲမှာအာယုံကြီးရှိနေပြီးစိတ်ဆိုတာရှိနေဦးမှာပဲဒီလောကကြီးထဲမှာပြုစရာအာယုံကြီးဘာမှမရှိမှစိတ်ဆိုတာလည်းရှိမှမဟုတ်တော့ဘူးတဲ့အဲ့ဒီအာယုံကြီးကိုလိုက်လိုက်ပြည့်ရင်လိုက်လိုက်ပြုရင်အဲ့ဒီအာယုံကြီးတွေကိုယူရင်းနဲ့ပဲစိတ်တွေဟာဖြစ်ပေါ်ကြီးပွားနေရတဲ့အကြောင်းကိုသင်မှာကိုဘာဖြစ်စည်းပါလဲအာရမဏဖြစ်စည်းဆက်လက်ပူဇော်ပါရှင်တင့်နှစ်တော့အာယုံချောက်ပါတို့ဒီအာရမဏဖြစ်စည်းအာရမဏအကြောင်းအာယုံချောက်ပါကိုအာယုံပြည့်ပြည့်ပေါ်လာတော့စိတ်စေတဲ့နန္တရာတို့ဒီအာရမဏဖြစ်စည်းဥပန်အာရမဏအကျိုးအာယုံသံပါတို့ဒီအာယုံသဘောဖြင့်ပြေပေါ်စေသောဆိုင်းရည်သည်အာရမဏပစ္စယတတိအာရမဏကြောင့်ဤဆိုင်းရည်ထိုကြောင့်အကြောင်းပြည့်ရနိုင်ရုပ်အကျိုးနဲ့ဓမ္မစညာအခုဓမ္မစေရပူဇော်လိုက်တဲ့တိနှစ်သုံးနဲ့ပတ်သက်ပြီးတော့ဆံမပွားသုံးမှာပြန်ပါမယ်ဒီဘက်မှာရေးထားတာပါပါလဲအာယုံ၆ပါโอเคဒီအာယုံ၆ပါးကိုအကြောင်းပြုပြီးတော့ဒီဘက်မှာဒီလိုစိတ်စိတ်တသိတဲ့ဖြစ်ကြရတာဖြစ်ပါတယ်။ဒါကြောင့်မို့လို့အာယုံ၆ပါးဒီပြည့်စင်။အာယုံ၆ပါးကိုအကြောင်းပြုပြီးဖြစ်ပေါ်ဒီဘသို့တက်လာတဲ့စိတ်စိတ်တသိတဲ့ဒီပိစယုံပံအာယုံ၆ပါးဒီဒီလိုစိတ်စိတ်တသိတဲ့ဖြစ်အောင်လုံနိုင်တဲ့စွမ်းရည်တတ်တည်ရှိတာမို့ပိစယာတတ်တည်ဖြစ်စင်ပစ္စယောပံပစ္စယပံတိโอเคဗမေ့ချင်ရရှင်အာယုံ၆ပါးလဲမှာလေရူပယုံတက္ကယုံဂန္ဓာယုံရတ္တယုံခဋ္ဌဖယုံနေပြီးယုတ်တရားတက်တက်ဖြစ်ပြီးတော့မှဓမ္မယုံမှာတော့ယုတ်လဲပါတယ်နံလဲပါတယ်ပြင်းနဲ့လဲပါတယ်ဒါကြောင့်မို့လို့အာယုံ၆ပါးကိုအားလုံးပေါင်းလိုက်တော့ဗာဖြစ်သွားလေနံယုံပြင်းနဲ့ဒီတိုင်းကသမ္မန်ဖြစ်ပေါ်တဲ့စိတ်စိတ်တသိတရားတော့ဘာတရားလဲနံတရားအဲကြောင့်မို့လို့နံရောက်ပြဉ္ညာကနေနံကိုကျေစုပြုတဲ့ပစ္စည်းကိုသင်မှာအာရမဏပစ္စည်းဟုတ်ကဲ့ဗမာရှင်ညာအာရမဏပစ္စည်းရဲ့ပစ္စည်းအနေစေတာကိုတော့ဆရာမတို့တွေစောစောကပူဇော်ထားပြီးသားဖြစ်တာမို့လို့တလက်ဆတဲ့လေပါဠိမြန်မာတွဲပြီးပူဇော်မယ်နော်မြန်မာရဲ့ရှင်ခုနေစာကပစ္စည်းနဲ့တတော်လေးတူပါလေဆင်ပါလေပူဇော်ကြည့်ကြပါစို့အာရမဏပစ္စယောတိအာရမဏပစ္စည်းဟူဒီကယုတာယေနဘုတာယောအစင်တတိပစ္စည်းသကုဝေယနာကံပြာသယေတိစေသကုဝေယနာတအားလည်းပါတန်တယုတ်တကံထံထိုယေတိစေသကုဝေယနာတမေရှင်ကုန်သောဓမ္မမင်းသာစေတိတ်တရားခုနှစ်ပါးတို့အားလည်းကပိစယုတ်ပံအာရမဏပစ္စယေနအာရမဏပစ္စယတတိဖြင့်ပစ္စယောဥပါဒရတောသေစုပြုတတ်သည်ဟောတိဖြင့်ဤပစ္စယတတိတတ္တယေနံတတ္တယောအတန္တတိပစ္စည်းကံတာယေနံကံတာယုံအနန္တတိ
ဒီစိတ်စိတ်တပိတ်လေးဖြစ်သွားတော့
အဲ့တော့ဒီအာယုံတွေနဲ့ပတ်သက်ပြီးတော့မှဆရာမတို့တွေမှာကောင်းတဲ့အာယုံဆိုးတဲ့အာယုံအမျိုးမျိုးတွေလာတတ်ပုံအဲ့အများသောသူတွေဒီအစောအာယုံနဲ့အကောင်းအာယုံတွေကိုရှောင်လွှဲတတ်ဖို့ခက်ပုံအဲ့ဒါလို့ねရှောင်လွှဲတတ်ဖို့ခက်ပုံနဲ့မရှောင်မလွှဲနိုင်ရင်းနဲ့ဒီအာယုံနောက်ကိုလိုက်ရင်းနဲ့ဖြစ်စည်းသောပုံလေးကိုဓမ္မပဒအကြောင်းအရအရင်းလေးတစ်ခုဆရာမပြောပြပါမယ်เนาะဒီလိုပါဆရာမတို့ရဲ့မြတ်စွာဘုရားရှင်ဘုရားတော်ဘုရားတို့ကဘာရဏတိကြီးမှာအဲ့ဒီမှာမင်းသားလေးဖြစ်အဲ့ဒါကြီးရင်းလာပါတယ်ဘာရဏတိကြီးမှာမင်းသားလေးဖြစ်ကြီးရင်းလာတဲ့သူကဒီနေ့ကျတော့နန်းတော်ကိုပြည့်စုံသောဗုဒ္ဓအရှင်မြတ်ပြီးဆုံးခံကြတဲ့အခါမှာသူကလည်းမေးလျှောက်ပါတယ်အရှင်ဘုရားတို့တပည့်တော်ကဒီဘာရဏတိကြီးမှာဖြစ်ရှင်မင်းဖြစ်အုပ်ချုပ်မင်းလုပ်လိုပါလေတပည့်တော်ဒီဘာရဏတိကြီးမှာမင်းဖြစ်နိုင်ပါလားဗျာလို့မေးလျှောက်တော့ပြည့်စုံသောဗုဒ္ဓအရှင်မြတ်ကြီးကသင်ရဲ့အဖြစ်မှာအကိုစုစုပေါင်း99ယောက်တောင်မှရှိတာသင်ကတရားမြောက်သားလေဒါကြောင့်မလို့သင်ကြီးမှာတော့မင်းမဖြစ်နိုင်ဘူးလို့ပြန်ပြီးတော့မှမေးတယ်ရှင်ပြားရဲ့အဲ့ဖြစ်ချင်မင်းလည်းဖြစ်ချင်တာမဟုတ်ဘလို့များလုံးပင်ပါလေလို့အဲ့ဒီလိုမျိုးမေးလျှောက်တဲ့အခါကျတော့ဒီဘာသာနဲ့တည်ပြီးနဲ့အမတန်ဝေးနိုင်ခံပြီးတဲ့အပြမှာတက်ကလုတ်ကြီးဆိုတာရှိပြီးအဲ့ဒီတက်ကလုတ်ကြီးမှာတော့ခုနှစ်ရက်ပြည့်လို့ရှိရင်မင်းပြောက်ွယ်ပါလိမ့်မယ်အဲ့ဒီတက်ကလုတ်ကြီးကိုခုနှစ်ရက်တည်းမှာအရောက်ပါနိုင်တယ်ဆိုရင်တော့ပြီးအဲ့ဒီတက်ကလုတ်ကြီးမှာမင်းအဖြစ်အုပ်ချုပ်မင်းလုပ်ရပါလိမ့်မယ်လို့ပြောတော့မင်းသိပြီးတော့မှဖြစ်ချင်တဲ့တပြည့်တော်ဟာဘလောက်ပဲဝေးနံထောင်ပြီးပါစေမရောက်ရောက်အောင်သွားမှာပါဗျာလို့ပြန်ပြီးတော့မှရှောက်တဲ့ဒါပေမဲ့မလွယ်ဘူးမင်းသားလေအဲ့ဒီကိုသွားဖို့အတွက်ယူဇနာမိုင်ပေါင်းယောက်များစွာဝေးတဲ့အပြင်ဖြတ်တန်းကသွားမယ်ဆိုရင်တော့မှရောက်နိုင်ပါတော့လေအတားဆီးတဲ့အခက်ခဲတွေနှောက်ယှက်တွေများစွာရှိတယ်ဘလို့အတားဆီးပဲဖြစ်ဖြစ်တပည့်တော်ကကြောက်သွားပါမယ်လို့ပြန်ပြီးတော့မှရှောက်တဲ့အခါမှာတမန်တားဆီးတော့မဟုတ်ဘူးဒီတော့အုတ်ထဲမှာဘလူးမကြီးတွေကြီးစွန်းနေပြီးတော့မှလာတမယောက်သူတွေအားလုံးကိုယူပါယုံတတ္တယုံကန္တာယုံရတ္တယုံပထမယုံလို့ခေါ်တဲ့အစင်းလှလှလေးတွေအသံကောင်းကောင်းလေးတွေအနက်မွေးမွေးလေးတွေအရပါရှိတာမျိုးမျိုးလေးတွေအတွေ့အကြုံကောင်းကောင်းလေးတွေနဲ့ဖြားရောင်းတာတွေ့ဒါကြောင့်မို့လို့သူတို့ကိုကြော်လာနိုင်မှမင်းအဖြစ်ကိုရမှန်းလေလို့ပြောတော့တပည့်တော်မရရအောင်ကြော်လာပါမယ်ဆောင်ရှောက်ရန်တားဖြစ်တပည့်တော်ကိုပြည့်ချီပြည့်ချမ်းများနဲ့ပေးပါလို့ရှောက်တဲ့အခါမှာအဲ့တော့အဒီမှာပြည့်စင်ကဗုဒ္ဓပြည့်စင်ကဗုဒ္ဓရှင်မြတ်တွေကလည်းစီမံပေးပါတယ်သူကလည်းရိုးရိုးပေးပေးချက်ကိုရှင်မြတ်တွေနဲ့ပတ်သက်ပြီးပြည့်စုံလုံးကျေးစရာသူစရာတန်းစရာတွေအားလုံးကိုလည်းစီမံဆောင်ရွက်ပြီးတော့စတင်ပြီးခရီးထွက်ဖို့ပြင်ပါတော့တယ်သူရဲ့အရင်မြင့်မြင့်တဲ့တမီးချင်းကားယောက်ကငါတို့လည်းလိုက်မယ်လို့ပြောတာမလိုက်ပါနဲ့ဘလူးမကြီးတွေကန့်ဖြတ်စားတောင်းလိုက်မယ်မင်းတို့အတွက်အန္တရာယ်ရှိတယ်ငါပဲသွားပါမယ်ဟဲ့မင်းတို့မင်းတော်မှကြော်လာပြီးသွားနိုင်ရင်ငါတို့ကဘာလို့မသွားနိုင်ရမှာလဲငါတို့လည်းလိုက်မယ်ဒါဆိုရင်ငါစကားကိုနားထောင်ပြီးလိုက်တာဆိုတော့ဩတငယ်ချင်းငါရောက်နေအတူတူဆရာမတို့ဘုရားတော်ဘာလာနဲ့ဒီမင်းသားလေးနဲ့အတူတူ၆ခုခန္ဓာခကြီးထွက်လာပါတော့လေတောင်းအုပ်အလေကိုရောက်တာနဲ့စပါပြီရှင်အင်မတန်မှကြမ်းတမ်းတဲ့အယုံဆိုးလာတဲ့ခက်ခံလာတဲ့ဘလူးမကြီးတရားသူတို့ကိုသူတို့အင်မတန်မှနှပ်ပါနဲ့ကြောက်ကြောင်းနဲ့နှုတ်နေတဲ့လက်သမီးလေးအတွင်မှဖန်ဆင်းပြီးတော့မှစတင်ပြီးတော့ဖြားယောင်းပေးဆောင်ပါတော့လေအစင်းလာလာလေးတွေနဲ့ဖြားယောင်းပေးဆောင်နေဆိုတော့အခုဆရာမတင်ထားတဲ့အာယုံ6ပါးလေးကဘာအာယုံလဲဘာအာယုံဟုတ်ပြီနော်တကယ်ချင်းရောက်ရောက်ခဲကတယောက်ကအစင်းနဲ့ပတ်သက်ပြီးအမတန်တက်မဲ့ကန့်ညိတာမဟုတ်လို့အဲ့ဒီမှနေနေခဲ့မယ်လို့ပါတော့လေမလုပ်ဘဲအဲ့ဒါအဲ့ဒါတကယ်မတ်သမီးလေးတွေအစင်းမဟုတ်ဘူးဘလူးမလေးကဘလူးမဘလူးမလေးဖြစ်နိုင်မှာမလဲဒီလောက်ချောမောနှပ်ပါတဲ့ဥစ္စာကိုမင်းကမဟုတ်တာလည်းပြောပါနဲ့တကယ်ဘလူးမပါကွာဒီမှာကြည့်ပါလားငါတို့နားကိုလည်းမကြောက်မရွံ့နဲ့အင်းကတ်လာတယ်အဲ့ဒါလို့ကတ်ရဲတဲ့တတိရှိတယ်ဆိုတာဘလူးနေမဟုတ်လို့ပြီးတော့ကြည့်ပါလားသူတို့မျက်လုံးကမျက်တောင်လုံးမှမခတ်ဘူးလေဘလူးတွေကဆံမတို့လိုမျက်တောင်မခတ်ဘူးတဲ့နော်မျက်လုံးကပွင့်ရဲ့အတိုင်းနေတယ်နော်အဲ့တော့မျက်တောင်မခတ်ဘူးတွေ့လားငါတို့ကသူတို့ကအတူတူနေသူထဲမှာရက်နေတာသူတို့အရင်တုန်းကမထွက်ဘူးလေအဲ့ဒါဘလူးတွေရဲ့အသွင်ပြင်လက္ခဏာပဲဒါကြောင့်မင်းမနေခဲ့ပါနဲ့မင်းကိုကတ်ဖြတ်စားတောင်းလိုက်မယ်ဟေးအေးငါမယုံဘူးငါမယုံဘူးမင်းပြောတာလည်းငါမယုံဘူးငါကတော့ဒီလောက်ချောင်းမောထပါတဲ့ဒီမဒီလေးတွေနဲ့ဘလုံးမှမခွဲနိုင်တာမဟုတ်လို့ငါကနေခဲ့မှာမနေခဲ့ပါနဲ့လက်ခဲ့ပါအတင်းခေါ်တဲ့ဥဆောင်6နာချင်းအောင်ဆောင်ပြီးတော့မှမလိုက်နိုင်တော့ဘူးဆိုနေခဲ့လိုက်တာနောက်ဆုံးတော့သွားရမယ်ခင်ကြီးကလည်းဘာဖြစ်လဲအချိန်နဲ့သွားမှာဖြစ်တဲ့အတွက်ကြောင့်သူ့ကိုဆောင်မနေနိုင်တော့ထားခဲ့ရတာပေါ့အော်အစင်းလှလှလေးတွေနဲ့ဖြားရမှုသူတို့ကပါတဲ့အဲ့ဒီငွေချင်းတူကိုဘလူးမတွေကနောက်ဆုံးလဲကြောက်ဝိုင်းပြီးကတ်ဖြတ်စားတောင်းလိုက်တာအတေဆုံးနဲ့တွေ့ပွဲဝင်သွားပါတော့တယ်လေ။မမင်းစင်ညာအော်ဆက်ပြီးခင်ကြီးထွက်သွားတဲ့သူတို့ရဲ့ရှေ့ကနေကြိုတင်ပြီးတော့ဘလူးမတွေက
因为咱那大洋天标呢，啊，但牛总大洋那标位高呢，这千载土地洋的牛总呢，下洋天马尾呢，把阿勇路看完嘞。但那不得比了，哎呀，没办法嘞，真的得得了，真个人民，一啥太阳人民，我们现在谁家的酒店没了？哎，没在那会片边讲嘞，哎，那刘总嘞，家用对上人民嘞，把阿勇嘞，得要真个人民。哎，没在那啥道路上嘞，亚大刘总，那都干什么？亚大去嘞，亚大刘总嘞，家用人民嘞，亚大那不得比了，真个人民，哎，那把阿勇嘞，把阿勇，好比呢？那我怕人家哟，他们现在，没在嘛最近刚的，六年的最近哟，走路不走路的，心蛮差的。可差到最近刚刚的呢，六比了嘛，一边摔一边踢一边，都干嘞，家用对上面嘛里嘞，怕阿用嘞，怕他怕用。最近的班在比么上面那都讲个两米嘞，哎呦，那时候小马路也不一样了，把那地面打的都乌黑黑起了嘞。都好了，不咯？你那嘛，偏要对上我们亚大撇撇撇，集中撇撇，不如嘛这样的。哎，你嘛，不要不，跟老张爷爷呢，要家也，到我们三亚也没内部手艺，俺老张爷爷刚刚来当先，在刚刚那地招呼过招呼，比得都比得我会拉巴比。好啦，昨晚来见他嘛，不过都那么干嘛，周末下班的，对那个人来的，人嘛对也对呀，没家的，没得嘞。哎，你要家也那过在刚刚店来也拉巴路嘞，都干这么也羡慕嘛。怎么了？都当然了，我那要办的都标了，都立案标来的。那老六年大办的没来过，都考办了。那嘛，你们没得过来没啊的？那哪？你看要加上那作业，第六没弄成么？没好补，第六天的都没补，哎，那不留嘛吧？哎，你弄有标了不咯？那边呢？他那，哎，你嘛，别帮我们这样处理啊。在马路也不要让我们跑咯，哎啦，比如用到的颜色的，见到天美的，就比较会参加的嘞咯。那不讲，哎，你用牛奶偏要用牛奶咯，那跟牛奶搭配面来跑咯，哎啦，肯定也给你个不费，比如肯定没碰到那，那肯定的刚刚来点的嘞。那老牛奶嘞，肯定奶里呢，过年牛都没有嘛，没考虑啦，没好不多搞不牛奶吧，哎啦，牛奶都会参加的，哎呦呢，没碰到牛牛奶偏要在上面，牛牛奶来的。咱送到这个楼梯嘞，就要皮包。人哋话以前买了嘛，摸嘞摸，这个楼梯啊，先买先的，先要买去哪哪里嘞？路那块嘞，哪有啦？点解都唔有先？不也是不也改你嘞巴佬？那咱们为啥呢？因为你有从嘞偏要你啦，可能就话你是嘞，都怪我们爸们欠嘞少呗嘞，偏要你啦。哎，以前嘛嘞，困难也得比，这个楼梯也比前面啊，当然嘞嘞没嘞手表。生意生意比了嘛，他们现在赚大把嘞。哎，买点老板弄嘞，比我们也得高呢。咱买块高嘞，也没有得比我们慢嘞。你喏，这嘛开门去啦，就没看见他家了。或者也开门看见啦，这嘛也开门嘛，就变标嘞。哎，那嘞，完了那地面大溜啦没了，都哈。那啦，这弄嘞爸妈不太上脑路，不溜嘛大批班嘞。这弄也等于这妈要过来，都落点上皮大把的。家用对上对啦吧，三十几片标价，哎，那你没没有那没点哦，多少那片标的？你老爸们要家里收啦，谁收呢？光有这么一个白龙马呗，白眼马呗，都标在家里的，都标了没有嘛呢？天标好啊，没那么好，那送来家好比什么呀？给那送来新，那新的新的，也是用上名牌那位手表，哎，你白龙马哦，靠大把的哦嘞，他妈没时间咯，靠大把的哦，单机我偏要到米米亚亚嘛他的嘞。他比了嘛，哎，你妈宝呢？伢辈来家哦，刘妈呢？是没伢宝，妈咪说伢，刘妈干不够阿勇的嘞，上农家要，那比了干不够阿勇的嘞嘛，你莫到里边嘞，你心里我哦，看哪来你哦，都把三个比了嘛，那都没有六八了嘞，哎，两个了，一伢的嘛呗，六嘞比了五啦嘞，没可以把这打嘞，把六的老干妈五你伢打嘞，啊，对面家这么难不完你看来了不啦？在民间的信任增加，以及领导的发现，在民间的米压力的，你我能不往困难的眉毛，你还虽没信，又没信眉毛，走完你了眉毛的眉。在民间这么好大的天气的时候，一旦你也安那我这么好白毛了，就当你的眉毛那时候呢，天天不上油，喏，啊那大家没了天着没样难弄就飘了，他们你搞不懂阿勇的那偏要对上门的嘞。哎，老妹啊，搞不懂阿勇的那满地蒙到皮了吗？如果当地的朋友也安那了没住办嘞，你每年提到一转马了，难道转马了？
ပြင်ကြရစီမံလို့ရပါတယ်တင့်ကိုအာဏာပေးပါတယ်လို့ပြောလိုက်တယ်။ဘာမင်းစင်ညာရှင်ကာမဂုဏ်အာယုန်နေနဲ့တွေ့ပြီးဆိုလို့ရှိရင်အကောင်းဖက်ဘူးပေါ့နော်အကောင်းတယ်လို့ထင်ရတဲ့အရာတွေနဲ့တွေ့ပြီးဆိုလို့ရှိရင်မရှောင်နိုင်ရင်လည်းမင်းကလည်းဘာဖြစ်တာလဲမပေးသင့်တဲ့အရာကိုပေးလိုက်တာပေါ့လေ။ဟောဟောဒီနန်းသွင်းထဲမှာအာဏာရပြီလဲဆိုတော့ချက်ချင်းပဲသူ့ရဲ့အမတန်မှပြင်းပြင်းနှုတ်နယ်တဲ့အသွင်ကံကိုပြောက်သွားပြီးတော့မှငကိုဘလူးမကြီးအသွင်ဘွားဘွားကလေးရောက်လာတာရောက်လေရောက်လာပြီးရောအေးနန်းတော်ထဲမှာငါကအစိုးရပြီဆိုတော့မိကိုလည်းငါကြိုက်တာလုပ်လို့ရတာပေါ့လို့ပြောပြီးအဲ့ဒီရှင်ပြန်ကိုတခါလေးနဲ့ကုတ်ကိုချိုးပြလိုက်တာလေဒီမမေရှင်ကချိုးပြီးတော့အဲ့ဒီနားမှာလည်းတက်ကြွဝါးစားပြစ်တာလေစားလဲစားပြီးတော့ပြီးတော့သူ့ရဲ့တောအုပ်ခင်ကိုပြန်ပြီးကျန်တဲ့ဘလူးအပေါင်းပါလေးအကုန်လုံးကိုခေါ်လာပြီးတော့အဲ့ဒီရောက်တဲ့အတွင်းမှာပဲနန်းထဲမှာရှိတဲ့မိဗျာမင်းသားမုန်းမတ်နောက်ပြီးတော့ကြက်နဲ့အဲ့ဒါခွေတရစ်ဆံမှမကျန်အကုန်လုံးကိုစားပြစ်လိုက်တာမနဲ့မိုးလေးတော့ရိုးပုံကြီးပဲရှိတော့တယ်။ဘာမင်းစင်ညာနန်းတခါကြီးလည်းမခွင့်ပါလားနန်းတော်တခါကြီးလည်းမခွင့်ပါလားပြည်သူလူထုတွေကနေပြီးတော့မှအဲ့ဒီမှာတခါနန်းတော်ကားကြီးကိုခွင့်မုံမြုပ်မြုပ်လို့နောက်ဆုံးဘလုံးမှမခွင့်တော့အတင်းအမဲဖြက်စီးပြီးတော့ခွင့်လိုက်တော့အရိုးစုအရိုးပုံကြီးပဲတွေ့တော့တယ်။အဲ့ဒီတော့မှပြည်သူပြည်သားတွေကသဘောပေါက်သွားတယ်။ငါတို့ပြည့်ရှင်မင်းဟာဘလုံးမှလို့အတန်တန်ပြောနေတဲ့သူကိုခေါ်သွားလိုက်တာအခုတော့တနန်းတော်လုံးဖြက်စီးရပြီးညံမရှိဘူး။ဒီမင်းသားကြီးကတော့ဒီနောက်ကနေမျိုးမျိုးဖျားယောင်းပေးဆောင်ပြီးတော့လိုက်ကနေနေနဲ့ရှောင်းလဲနိုင်တဲ့အသိပညာတပည့်ရှိတယ်သူ့ပေါ်သာမင်းဖြောင်းမင်းမြောင်ရင်ငါတို့အတိုင်းနိုင်ငံကြီးပွားနိုင်တယ်ဆိုပြီးတော့ဘာသာနဲ့ဒီမင်းသားလေးကိုတခါနဲ့ပဲတက်ကြိုကြီးမှာမင်းအဖြစ်တင်ပြလိုက်တာတော့လေဆံမပြောလို့တာကဆံမတို့ဒီကောင်မင်းရှင်တို့အားလုံးအားလုံးမိမိရဲ့ရည်ရွယ်ချက်ပန်းတိုင်ကိုသွားတဲ့အခါမှာအာယုံအမျိုးမျိုးတွေဖြစ်စီမျိုးမျိုးတွေပေါ်လာတတ်ပါလေ။ကောင်းတဲ့အာယုံတွေလည်းရှိတယ်၊ဆိုးတဲ့အာယုံတွေလည်းရှိတယ်။အဲ့ဒီထဲမှာလူတွေဟာအဆိုးအာယုံနဲ့အကောင်းအာယုံကိုရှောင်လဲဖို့ရန်ပို့ပြီးတော့ခက်ခဲတတ်တယ်။ခက်ခဲပြီးအဲ့ဒီအာယုံနောက်ကိုတကောက်ကောက်လိုက်သွားတယ်ဆိုလို့ရှိရင်ကိုယ်ရည်ရွယ်ချက်ပန်းတိုင်ကိုမရောက်နိုင်တဲ့လမ်းခုနဲ့မှပျက်စီးသွားတဲ့သူ၊တော်တော်နဲ့မရောက်နိုင်တဲ့ကြံ့တာတဲ့သူတွေလည်းဖြစ်တတ်ပါလေ။ဒါကြောင့်မို့လို့ကိုယ်ရည်ရွယ်ချက်ပန်းတိုင်ကိုသွားဖို့အတွက်အဲ့ဒီမိမိတို့မှာဘာရှိလို့လဲလို့လဲဆိုလို့ရှိရင်တမာတိဆိုတဲ့တည်ကြည်မှုရဲ့အသိဉာဏ်ဆိုတဲ့ပညာရဲ့နှစ်ခုရှိဖို့လိုပါတယ်အဲ့ဒီနှစ်ခုနဲ့သာကြုံလာပါနိုင်ရဲ့ဆိုရင်အောင်မြင်နိုင်မှာဖြစ်ပါတယ်ဆိုတာကိုအာယုံနဲ့ပတ်သက်ပြီးတော့မှဆင်မအနေပြီးတော့မှဓမ္မပဒအကြောင်းအရာလေးနဲ့ရှင်းလင်းပြောကြားပေးခြင်းဖြစ်ပါတယ်ဟုတ်ကဲ့ရှင်အာယုံလေးကိုအကြောင်းပြုပြီးဘာတွေထပ်ထပ်ပြီးဖြစ်ပါလဲစိတ်ချေတဲ့တိတ်လေးထပ်ထပ်ပြီးတော့ဖြစ်တယ်โอเคရှင်အဲ့ဒီအာယုံလေးပေါ်မှာမူတည်ပြီးဖြစ်တဲ့စိတ်ရင်းနဲ့ပတ်သက်ပြီးဒီနားလေးရောက်လို့နှလုံးသွင်းမကောင်းရင်ဗာဇောနေစောတာပါလေအကုသိုလ်စောနှလုံးသွင်းကောင်းရင်နော်ကုသိုလ်စောအဲ့တော့ဆရာမတို့ဘုရားတော်ရဲ့တငယ်ချင်းကောင်းတာတော့ဒီအာယုံလေးနဲ့ပတ်သက်ပြီးတော့မှဒီနားမှာနှလုံးသွင်းနဲ့ပတ်သက်ပြီးတော့လောဘဇောတွေတအားစောသွားတာပေါ့ဗာဇောတွေစောသွားတာလေလောဘဇောတွေတအားစောသွားတာပညာပညာနဲ့ပြောဆိုပေမဲ့လည်းနားမလည်နိုင်တော့ဘူးဟုတ်ပြီနော်ဒီအာယုံလေးကိုပဲအရန်တက်မဲ့တဲ့လောဘဇောတွေကနေသူတို့ကိုဖျက်ဆီးလိုက်တာအဲ့ဒီမှာအသေးဇိုးတွေနဲ့ဘာဖြစ်သွားကြလဲပင်သွားကြရတာဖြစ်ပါလေကျမတို့ဘုရားလုံးကတော့ဒီအာယုံလေးနဲ့တွေ့တဲ့အခါမှာဒီနားကနှလုံးသွင်းမှာတော့အသိဉာဏ်ပညာနောက်ပြီးတော့ပြည့်ကျင့်မှုတမာတိနဲ့အတူအကောင်းဆုံးနဲ့အမှန်တမ်းမြင်နိုင်တာမို့လို့အဲ့ဒီမှာသူကတော့ဘာလုပ်နိုင်လဲရှောင်လဲနိုင်ခဲ့တယ်နောက်ဆုံးလူရပန်းတိုင်ကိုရောက်သွားနိုင်ခဲ့တာပဲဖြစ်ပါလေဒါကြောင့်မို့လို့ဒီအာယုံနေပြီးစိတ်ဆိုင်တဲ့တိတ်တွေမျိုးမျိုးကိုဖြစ်ပွားပုံနဲ့ပတ်သက်ပြီးသင်ကြားတာဘာဖြစ်စည်းပါလဲအာရဏနာပစ္စည်းအာရဏနာပစ္စာโอเคမေတ္တာပို့လေးဆက်လက်ပူဇော်ပေးပါရှင်အာရဏနာပစ္စည်းယောမေတ္တာပို့တတဝါအာလုံးမကောင်းသောအာယုံများ၌ဝိရောကြပေကောင်းသောအာယုံများ၌သာဝိရောနိုင်ကြပါစေ။ Okay ဒါဆိုရင်အာရမဏပစ္စည်းလည်းပြီးသွားပါပြီနော်။ဆံမတို့ရဲ့ပင်နန်းစာဒီနေ့နှစ်ပစ္စည်းပြီးသွားတာပေါ့ရှင်။မောင်မြင့်ရှင်များဆံမပြင်ညာစရာလေးရှိပါလိမ့်ရှင်။ဆံမတို့လေရန်ယူမှာအပတ်စဉ်ဗုဒ္ဓဟူးနေ့တိုင်းဗုဒ္ဓဟူးနေ့တိုင်းအပိုင်းလိုက်ပိုင်းလိုက်ဆိုပေါ့နော်ဒီပဋ္ဌာန်းမြတ်ဒေသနာတော်ကိုတင်နေတဲ့ဗီဒီယိုလေးရှိပါတယ်
ဒီနေ့20တပိုင်းချင်းစီရဲ့မူရင်းကုန်ကြစည်က3သိန်းကျပ်ပေါင်းဝင်းကျင်တော့ရှိပါတယ်တဲ့အဲဒီနေ့20ပြင်ပြင်ပေးတာအတွက်ကုန်ကြစည်ပေါ်တော့ရိုက်ကူးရေးတွေဖြတ်တာတွေအခြားသောအကြောင်းအရာတွေပေါ့နော်အထွေထွေပေါ့နော်အဲ့ဒီအတွက်ဓမ္မဌာနအမှုရှင်ကိုမြန်ယူရလေဖိတ်ခေါ်ချင်ပါတယ်ရှင်မိနစ်20တပိုင်းစာကို3သိန်းကျပ်အနေဖြင့်တဲ့အဲ့ဒါအလူခံလိုပါတယ်တဲ့အဲ့တော့ဗီဒီယိုမှာအဲ့ဒီလိုမိမိကပူလိုက်ပြီဆိုတာနဲ့ထည့်လိုက်တဲ့ဗီဒီယိုမှာအလူရှင်ရဲ့နာမည်နောက်ပြီးတော့ကုမ္ပဏီဆိုလဲကုမ္ပဏီရဲ့နာမည်ကုမ္ပဏီရဲ့ logo တွေကိုအစအဆုံးထိုးပြီးသွားမှာဖြစ်ပါတယ်တဲ့နော်ဒါကြောင့်ဓမ္မမင်းဆွေတင်နန်းသားတင်နေသူများအနေနဲ့ဓမ္မဒါနကုသိုလ်မှာပေါင်ဝင်ကုသိုလ်ယူနိုင်ပါတယ်ဆိုတဲ့အကြောင်းလေးကိုဆရာမကြီးညာပေးတာဖြစ်ပါတယ်ဟုတ်ကဲ့အဲ့ကိရိယာပြုတန်းလို့လည်းဆိုရင်နောက်ကအမြင်ယူဟာမတ်တတာစီမှာစင်ရင်ပေးပြီးပြုတန်းလို့ရပါတယ်မမေရှင်ညာတမှုတယောက်လည်းမဟုတ်ပင်လည်းတမှုတော်စုပြီးတော့လုပ်ချင်နေဆိုရင်လည်းလုပ်လို့ရပါတယ်နော်အဲ့ဒါလေးကိုဆရာမကြီးညာပေးတာပါပစ္စည်းတစ်ခုကိုနှစ်ပိုင်းမှသုံးပိုင်းအတွင်းရှိပါလေတဲ့ဆရာမတို့ဒီပစ္စည်းတင်လိုက်ပြီဆိုရင်ဆရာမဒီနေ့ကြည့်လိုက်တာပေါ့ကုရင်စာတာပစ္စည်းတင်နေဆိုရင်မမေရှင်ညာအဲဥပမာပေါ့ဆရာမတို့မိနစ်40လောက်ကြာပြီလေဒါဆိုရင်နှစ်ပိုင်းခွဲပြီးတော့မှတင်ရပါလိမ့်ရှင်အခုအာရမဏပစ္စည်းလည်းအဲ့ဒါတော့ဆိုရင်ပါဖြစ်တယ်နှစ်ပိုင်းခွဲတင်ရတယ်ပေါ့နော်ဒါကြောင့်မို့လို့ဟလာတစ်ခါလေးပစ္စည်းတက်ပြီးတော့မှဟလာပြုလုပ်နေရတယ်ပေါ့ပစ္စည်းတစ်ခုတောင်တစ်ခါလေးပြုလုပ်နေရတယ်ဒါမှမဟုတ်ရင်လည်းဆရာမတို့ခွဲတဲ့အပိုင်းလိုက်ကြိုင်းလေးလူတန်းလို့ရပါတယ်ဆိုတာကိုမမေရှင်များကိုနှုတ်ဆက်ပေးတာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်